အာမင်နဲ့ဂျက်ဦးများတချိန်လုံးကဆိုလာရီယာလို့ခေါ်တဲ့မျိုးငယ်လေးမှာဇွဲရှိရှိနဲ့အလုပ်ကြိုးစားတဲ့လူငယ်တယောက်ရှိပါတယ်သူ့ရဲ့နာမည်ကတော့အာမင်လို့ခေါ်ပါတယ်သူဟာနေရောညပါခက်ခဲပင်ပန်းစွာနဲ့ဘဝကိုဖျက်ဆီးနေရပါတယ်လဲထုံပြီးတာနဲ့စိတ်နှုတ်နွားနှုတ်တို့ကိုရောင်းချရပါတယ်ဒီနေ့မှာတော့ဆိုလာရီယာမြို့ဟာမိုးခေါင်ရေရှားဖြစ်ခဲ့ပါတယ်။ဒါကြောင့်သူဟာအလုတ်စ်ကိုရှာဖွေရပါတော့တယ်။တောင်းမှန်ပါတယ်အာမင်။မင်းအတွက်အလုတ်မကျန်တော့ဘူး။စိုက်ပျိုးမီတွေကလည်းမပြည့်တမှုကွာ။ရိတ်သိမ်းစရာတီးနှံလည်းဘာမှမရှိတော့ဘူး။အဲ့ဒီຢာတွေကြောင့်အာမင်ရဲ့ဘဝဟာစိတ်ပြက်ပြီးညှင်းဝေးစရာကောင်းလာပါတယ်။သူဟာနှေးကွေးတဲ့ခြေလမ်းတွေနဲ့အင်ကိုပဲပြန်လာခဲ့ပါတော့တယ်။ဒီအိုးတွေကငါရဲ့စာလောင်မှုကိုလှောင်ပြောင်းနေတယ်လို့ပဲ။လဲခွင်းနေတဲ့ကတီးငံတွေကလည်းစားစရာတစ်ခုမှမရတော့ဘူး။ငါဘာလုပ်တင်လဲ။ပြီးတော့ဘယ်နေရာကိုသွားတင်လဲ။ငါဒီဆိုလာရီယာမြို့မှာမနေတင်တော့ဘူး။နေရာတက်မှာအခွင့်အရေးတွေသွားရှာတင်နေ။အာမင်ကအဲ့ဒီလိုစိတ်ညစ်စရာကောင်းတဲ့ဘွားကိုထားခဲ့ပြီးတော့ထွက်လာခဲ့ပါတယ်။သူဟာအရန်ကိုစာလောင်နေခဲ့ပါတယ်။နောက်ဆုံးမျော်လင့်ချက်တစ်ခုအနေနဲ့သူ့ရဲ့တငယ်ချင်းဟောင်းစီကိုတွားပြီးတော့အကူအညီတောင်းခဲ့ပါတယ်။သူ့တငယ်ချင်းရဲ့နာမည်ကတော့ဒီယောလို့ခေါ်ပါတယ်။သူကတော့ကြက်မွေးမြူရီလို့သူတယောက်ပါ။ဒီယောတငယ်ချင်းငါအရင်ကတကားမှအကူအညီမတောင်းခဲ့ပါဘူး။အခုငါခီးတွက်ဖို့အတွက်အရန်ကိုဗိုက်စာနေတယ်။ငါ့ကိုကူညီလို့ရရင်ကူညီပေးပါလား။ဒီယောကတငယ်ချင်းဖြစ်သူကိုတနာတာကြောင့်မျက်ရည်တွေစီးကျလာခဲ့ပါတယ်။ပြီးတော့ကြက်ဥတွေတရာစင်ကိုပေးလိုက်ပါတယ်အခုကတော့အားလုံးကခက်ခဲနေကြတာပဲငါမှလည်းဒါပဲရှိတယ်မင်းကိုပေးလိုက်မယ်တိတ်တော့မများပါနဲ့ဒီကြက်ဥပြုတ်တွေကိုယူသွားပါဒါတွေကမင်းရဲ့ခဏတာစားလောင်မှုအတွက်တော့ဖြည့်ရှင်းပေးနိုင်မှာပါဒီတော့မင်းရဲ့ကျင်နာမှုအတွက်ကျေးဇူးတင်ပါတယ်ဒီကြက်ဥပြုတ်တွေကအရသာတိတ်ရှိတယ်ပြီးတော့တခြားအရာတွေထပ်ပို့ပြီးတော့တန်ဖိုးထားပါမယ်ဒီကျုပ်အကျွေးကိုပြန်ပေးပါမယ်လို့လည်းငါကြိမ်ပြီးတော့ပြောပါတယ်။တုံဤနေတဲ့လက်တွေနဲ့ကျုပ်ကိုလက်ခံရယူခဲ့ပါတယ်။ငါအခုကစပြီးတော့တဏှာရာကိုသွားတော့မှဒါပေမဲ့မင်းရဲ့နှွေးထွေးမှုနဲ့တငယ်ချင်းတန်ရုံစဉ်ကိုငါမမေ့ပါဘူး။ကျေးဇူးပါဒီရောအမြဲတမ်းပြုံးပျော်နိုင်ပါစေ။ဒီလိုနဲ့အာမင်ကအလုရှာထွက်ခဲ့ပါတယ်။ရံများစွာကြာပြီးနောက်အလုရှင်တယောက်ကအာမင်းကိုငှားခဲ့ပါတယ်။အာမင်းဟာခက်ခဲပင်ပန်းစွာနဲ့စူးစားလုပ်ကင်ခဲ့ပါတယ်။အာမင်းကဈေးဆိုင်ပိုင်ရှင်အားမျက်ခြောက်ထုပ်တွေကိုတည့်ပြီးတော့လဲလုပ်ပေးခဲ့ပါတယ်။သူဟာအလုံမရွေးကိုလုပ်ကင်ပြီးတော့ရာသမြငွေကိုစူးစားရှာဖွေခဲ့ပါတယ်။တနေ့ကပင်ပင်ပန်းပန်းလုပ်ပြီးတော့ညဘက်ရောက်တာနဲ့သူ့ရဲ့ဇဝဲပေါ်မှာထိုင်ပြီးတော့သူ့ရခဲ့တဲ့ငွေတွေကိုခွဲဝေစုဆောင်ခဲ့ပါတဲ့။တနစ်ကြပြီးနောက်သူဟာမြေခွက်တေးသေးလေးဝယ်ပြီးတော့သီးပင်စားပင်တွေကိုစိုက်ခဲ့ပါတယ်။ဒုတိယနှစ်မှာတော့သုံးငါးကောင်ကိုထပ်မံဝယ်ယူနိုင်ခဲ့ပါတယ်။တတိယနှစ်မှာတော့နှုတ်စားနွားတွေနဲ့မြင်းတွေကိုပါဝယ်ယူနိုင်ခဲ့ပါတယ်။နှစ်တွေကြာလာတာနဲ့အမျှသူဟာပုံမှန်ချမ်းသာလာခဲ့ပါတယ်။ဘလောက်ပဲခက်ခဲပါစေမရင်မရိုင်မဲ့အလုပ်တွေစူးစမ်းပြီးတော့လုပ်ပါတဲ့။လိမ္မာပါနဲ့စွာနဲ့စူးစမ်းစုဆောင်ပြီးတော့တထေးကြီးဖြစ်သွားပါတော့တယ်။ငါဒီနှစ်တွေမှာလုံလုံလောက်လောက်ရှာဖွေခဲ့ပြီးပြီ။ဒီအင်းနီနာကမြေခွက်တီကိုလည်းဝယ်ယူနိုင်ခဲ့ပြီ။ငါရဲ့စိတ်ကူးရင်ခဲ့တဲ့ဘဝကိုရခဲ့ပြီ။ဒါပေမဲ့တခုခုတော့လိုအပ်နေသေးတယ်။အာမင်ကသူ့ရဲ့ပြက်ကွက်မှုတစ်ခုအတွက်အမြဲတမ်းအလိုမကျဖြစ်နေပါတယ်။သူ့ရဲ့အောင်မြင်မှုကအတိတ်ပဲမရှိလို့လည်းထင်နေပါတယ်။ရှင်းနှစ်တွေမှာငါဟာအိုးမဲ့အိမ်မဲ့တယောက်ဖြစ်ခဲ့တယ်။ငါရဲ့အိမ်၊ငါရဲ့ဆွေမျိုး၊ငါရဲ့ရွာနဲ့ငါရဲ့အမိမိကိုလွမ်းလိုက်တာ။အာမင်ဟာသူ့ရဲ့တရိတ်ဆန်နဲ့မြေခွက်တွေကိုရောင်းချခဲ့လိုက်တယ်။နောက်တော့သူတမိုးထားတဲ့မြင်းနဲ့လားကိုယူပြီးတော့ဆိုလာရီယာမြို့ကိုပြန်လာခဲ့ပါတယ်။အိမ်ပြန်တဲ့လမ်းမှာတော့သူ့ရဲ့ရွာကနှွေးထွေးပြူငါစွာကြိုးစိုးပါစေလို့မျှော်လင့်နေပါတယ်။မင်းတို့ငါရွာကိုချစ်သွားကြမှာငါရွာကလူတွေအားလုံးကအရင်သဘောကောင်းကြတယ်ငါကိုလည်းရှားနေကြမှာမင်းတို့ရုံမတောင်မဟုတ်ဘူးဒီဆိုလာရီယာမြို့မှာရှိတဲ့လက်ခွက်တွေအားလုံးကိုငါလုတ်ကင်ခဲ့ရတယ်ဒီလိုနဲ့အာမင်ကသူ့ရဲ့ရွာဝင်ပေါက်ကိုရောက်လာခဲ့ပါတယ်သ
तू हा डेट से युवागो ची निके बारे कजानी रे कले रीने तू ये तंगे चिनु ये अमी को ये यो निके बारे ठावी में ले युवारे को वन लाजे मारो बदु डे उड़िया का माँ तू को तेरी में बियुचा बाबू अति में ले में बियुचा बाबू रे कोला हालारी गाले लेमियां स्वाबियां दाबियो तू हा मतमारे नीने चानारे लुजिया पिलारे लु ठेने चा बारे अकु तरी देगा बदुले ตัวบ้าจองดีเนี่ยมาชื่อเนี่ยแหละตัวงารู้สิว่ามีกว่าติโกเวโบลารามะล่ะชวาเรก็ลูกฤกาเตชาสู้แซ่ส่งนั้นจาไปเนี่ยนอกมาတော့ตัวรู้อลุขันเกเรอามินผิดนี่มันติตัวจาบาเรตัวบ้าจองดีแล้วเจ้าน่ะตั้วยาล่ะแหละงาแลด้วยนี่ล่ะเตียมะวินนี้แล้วเนี่ยเจ้าน่ะลาราเวนี่มาวะ လူတွေဟာအမင်းရဲ့ကံကောင်းခြင်းနဲ့စီးစိမ်ချမ်းသာမှုတွေကိုအမြဲတမ်းမကြည်မနဲ့ဖြစ်နေကြပါဗျ။မင်္ဂလာမနက်ခင်းမှာမင်းရဲ့အသီးတွေကချုံမဲ့ပုံပဲ။ကျေးဇူးတင်ပါတယ်။ဒါတွေကဆိုလာရီယာမှာရှိတဲ့အချို့သောအသီးတွေပါပဲ။ကြည့်ပါလား။ငါတို့ကိုတစ်ခုလေးတောင်မဝယ်ကျွေးဘူး။ဟုတ်ပါရဲ့။တုံမှာလည်းအကျွေးစိတ်တွေအများကြီးရှိနေအောင်။ဒီဘက်ကအသီးတွေကဘာများလဲ။ ตาก็ตะเล้ตี้ฤาตะคู่ลาเอามีจิโลยาบาเรตู้โกจิบาล่ะดีลောက်จ้านน่ะราดองารู้โกตุ่ยแห่งงวยฤาโกคว้ยเวไม่ต้องซั่วไปบุชวยฤางวยฤาเนี่ยมีนฤาเนี่ยติกละเอาตุ่ยไปห้วยลาแก่เดเฮ้ๆตูอ่ะอะยินน้องอ่ะซ้าเสียราไม่ชิโลตู้ตะเงินจิงอ่ะตะคาจ้วยยาเรลุงอ่ะจ้าบุเดตะเงินจิงหุล่ะดีอ้อโกเปียวดาล่ะอะคู่รออ้ายกองอ่ะดีอ้อโกไม่เนบี ตาอย่างจู่เลยงาหูนักลงหลอกแท้ไปบ่ล่ะไอ้นี่เฉยมาเว้ยอโพอูตูก็หยอกลาเก๋บ่าเด้ตะมี้เหอโพมาปะสันไม่ชิโลเนเน่หลอกจ้วยลุยามล่ะมะรันจ้วยซุปิ้วไปอโพซ้าจินาโกไปไล่บ่าจนกะจ้าตะมะงวยกูชิ่นไปบ่าเม้ฮอกเก๋บ่าไปไล่บ่าเม้ชิงกะยังงูจินาแท้ตาเว้ยเจซุตะมาเด้มะรัน ชวาดาอโจก็รออามินเนี่ยไม่ก้าวจ้างกูเว้ยเสร็จแล้วเปล่านี่จ๋าบาเรไอ้นี่น่ะตูรู้หาดิยอสีโกตั้วเก๋บาเรดีก้องก็เจซุกั้นเนี่ยก้องเว้ยหอดเด้เม้นตูก็เปล่าติเน่หอดบีอะคูอภิเษกโลเฉิงจ๋าบีไอ้นี่น่ะดิยอก็อามินเนี่ยเองโกตั้วเก๋บาเรฮะตะเงินจิงงาเม้นเนี่ยตุ่ยย่าดาอะยังเปล่าดาเว้ย ต่อซ้ํามาเมี้ยหันซ้อมหมู่กูเสร็จไล่บางาอะคูลาดากงาเยอจ้วยกูเปลี่ยนต้อมหมู่ลาดาเวโอ้ดิยอไอ้เจ้าอุดาซินกูลาต้อมน่ะลูรอไม่เปล่าบาเนเมนไบซ่าเรซูยินเนาะเจ้าอุหมู่จอเนสั่นยักกูบางาก็จ้วยยอมมาเมี้ยงาอูหล้องเนี่ยล่ะไม่หล้องมาอูงาตะเกเปล่าดาบางาคนนั้นนี่สร้างเก๋บีบีงาเสียจี้ท่าได้อจ้วยกูเปลี่ยนไปบา ดิออตังเงินจิเมี้ยเอาหนอกก็อลุลุโผล่โลหนีบีดิออเยเมญนาก็จะเชนีเยตั๋วบาเดอามินเยป้อเป็ดเป็ดอเปียวฤจองปูบี้ออเสิกชุบตั๋วเกบาเดอามินเมยูเนียล่ะเอ้อล่ะจะอู่ฤมะหอกบูแชมเปี้ยนจะตะกองผิดล่ะมางาเยเหม่นลิ้นจัดฤเวตูรู้ฤโกซี้มาเปลี่ยนย่างงาอะมะยีอ่ะมาโอ้ดิออเมี้ยเสิกกูก็ป้อมเมียนฤเปียวหนีดุลุเว อามันลามาเปียวเนมิงงาเสียเฉยตาละด้วยชวยเด้งงา900เปลี่ยนไปยามิตะเงินจิมิงเยจินามุโกงวยจี้ฤเนตั่นผู้เพ็ดต่อมะหลูล่ะงารุเยตะเงินจินตั่นย้อนสินกูยอดาเนมิงเยติงจากะอะยันญ่นน่ะเวจะอุดาซินด้วยชวยเด้งงากะ900เวล่ะก้าวมิก้าวมิงาเมนเนบามาเสร็จมะเปียวหรอกงารุเตียยงมาเวต้วยจาละบ่นอกตะเนมาหรอตูรุหาเตียยงกูยောက်เก๋บาเด ကျွန်တော်ကအာမင်းကိုကြက်ဥဒါစင်ပေးခဲ့ပါတယ်။အဲ့ဒီကြက်ဥတွေကတစင်ကြက်ကလေးတွေဖြစ်လာနိုင်တယ်။အဲ့ဒီကြက်တွေကတစင်ကြက်ဥတွေဒါစင်နဲ့ချီပြီးတော့ရနိုင်တယ်။အဲ့ဒါကလည်းခုနှစ်နှစ်တောင်ကြာခဲ့ပြီ။တကယ်လို့အာမင်းကိုသာကြက်ဥဒါစင်မပေးခဲ့ရင်အခုဆိုကျွန်တော်ကချမ်းသာနေလောက်ပြီ။ကောင်းပြီကောင်းပြီ။ဒီကိစ္စကိုမနှက်ပြန်မှာစီရင်ချက်ချမယ်။နောက်တနေ့မနေ့မှာတော့တရားသူကြ
ီနဲ့စောင့်ခဲ့ကြပါတယ်။ "तू อ่ะတရေဘောကြောင်လာလား။ပြီးတော့အကျွေးအောင်မဆက်ချင်လို့လား။"ကောင်းပြီ။ငါတရားစီရင်ချက်ချမယ်။
အဲ့ဒီငါရင်ကအတွက်အာမင်ကဒီရောကိုရွှေနှင်းကားငါရာအဲ့ဒီချိန်မှာပဲအာမင်ကရောက်လာခဲ့ပါတယ်တောင်းမှန်ပါတယ်တရားသူကြီးဒီရောတက်ချက်တာကမှားနေပါတယ်မင်းပါရပြောနေရလဲမင်းပြောတာလုံးဝမမြတာဘူးမှားနေပါတယ်တရားသူကြီးမင်းအာမင်မင်းကဘာကြောင့်ဒီလောက်နောက်ကျရတာလဲငါ့ကိုရှင်းပြစမ်းပါဦးနောက်ကျတဲ့အတွက်တောင်းမှန်ပါတယ်ကျွန်တော်ရဲ့စိုက်ခင်းထဲမှာပြုတ်ထားတဲ့ပဲစီတွေကိုစိုက်နေရလို့ပါလူတွေအားလုံးကဝိုင်းရကြပါတယ်။အားလုံးတိတ်တိတ်နေကြစမ်း။ပြုတ်ထားတဲ့ပဲစီကဘလို့လို့အပင်ပေါက်မှလဲ။မင်းရယူးနေရလား။အဲ့ဒီလိုပါပဲတရားသူကြီးမင်း။ပြုတ်ထားတဲ့ကြက်ဥကရောကြက်ကလေးဖြစ်လာနိုင်ပါမလား။တရားသူကြီးနဲ့လာရောက်တဲ့လူတွေအားလုံးဟာတိတ်ဆိတ်သွားပါတယ်။တရားသူကြီးလည်းအခြေအနေကိုသဘောပေါက်သွားခဲ့ပြီးတော့ငါစီရင်ချက်ချမယ်။ဒီရောကအာမင်ကိုချေးထားခဲ့တာဘာမှမရှိဘူး။ဒီရောအာမင်မှာအပြစ်မရှိဘူးဒီရောဟာရှက်ရှက်နဲ့လှည့်ပြန်သွားခဲ့ရပါတယ်လူတွေအားလုံးဟာလည်းအာမင်ရဲ့ညံကောင်းမှုအတွက်လေးစားနေကြပါတယ်နောက်တော့အာမင်ကအချင်းအကြကြီးပျော်ရွှင်စွာနေထိုင်သွားပါတယ်ဒီပုံမြင်လေးကိုကြည့်ခြင်းအပြင်ကျမတို့အနေနဲ့လည်းတစုံတဦးကိုကူညီဖြစ်တဲ့အခါဘာအကျိုးကျေးဇူးကိုမှမမျှော်လင့်ပဲစေတနာတန်တန်နဲ့ကူညီနိုင်ကြပါစေကိုဘောကျေးဇူးရှိခဲ့ဘူးသူကိုလည်းကျေးဇူးတရားမမေ့ဘဲနဲ့အမြဲတမ်းတန်မိုးထားလေးစားနိုင်ကြပါစေ။ဟုတ်ကဲ့ပါဒီနေ့အတွက်ပုံမြင်လေးရတော့ဒီလောက်ပါပဲနော်။ပုံမြင်လေးကိုကြိုက်နေတတ်တယ်ဆိုရင်တော့ channel လေးကိုလည်း like and subscribe လုပ်ဖို့မမေ့နဲ့နော်။အတိတ်တော့ပုံမြင်တွေနဲ့ပြန်လာခဲ့ပါဦးမယ်။